လုံးပဲမင်္ဂလာပါရှင်မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ခုအနေနဲ့ Trump ရဲ့ WLF1 token အဖွင့်မလာခဲ့ဆိုတဲ့သတင်းနဲ့အတူ Tesla က Uptober အတွက်ဖြစ်မင်းနောက်တစ်ကောင်လားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စီစဉ်တင်ဆက်သူကီကီပါပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ Trump ရဲ့ WLF1 token အဖွင့်မလာခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Trump ရဲ့သားများရဲ့ World Liberty Financial Token အယောင်ကတော့မထွက်ခင်မှာစိတ်ဝင်စားမှုများခဲ့ပေမဲ့တကယ်တမ်းထွက်လာချိန်မှာတော့အဖွင့်မလာခဲ့ပါဘူး။ 1WLF1 token ကို$0.015 စိတ်နဲ့20 billion token အထိထုတ်ရောင်းခဲ့တာမှာ689 မီလီယံပိုသာရောင်းခဲ့ရပြီး wallet အတွက်ပေါင်း6832ခုသာဝယ်ယူသူရှိခဲ့ပါတယ်။ဒါကြောင့်တိုကင်စိတ်မဆခင်မှာဝယ်ဖို့အတွက်စီးရင်ပေးသူပေါင်း3သိန်းအထိရှိခဲ့တဲ့အထက်က9000နီးပါးသာတကယ်ဝယ်ယူခဲ့ကြတာပါ။ဒါအပြင်တိုကင်စိတ်စတင်ပြီးတိတ်မကြခင်မှာ website ပါကျသွားခဲ့တာကြောင့်အတော်လေးကတောင်းကနေဖြစ်ခဲ့ပုံပါပဲ။ WLF1 token ဟာ ERC20 token အမျိုးအစားဖြစ်ပြီး supply 100 billion အထိရှိမှဖြစ်ကြောင်းဆိုထားတယ်လို့အခုတိုကင်စိတ်မှာ35%အထိထုတ်ရောင်းထားတာပါ။လောလောဆယ်မှာဒီတိုကင်ကိုထုတ်ရောင်းခွင့်ရှိမှမဟုတ်သေးပဲမကြခင်မှာ launch လုပ်တော့မဲ့ World Liberty Financial Platform ပေါ်မှာသာ governance token အဖြစ်သုံးလို့ရမှာဖြစ်ပါတယ်။ WLF1 token ရဲ့ဈေးအတက်အကျဟာနိုဝင်ဘာလ US သမ္မတရွေးကောက်ပွဲရဲ့ရလဒ်အပေါ်အများကြီးမိတည်နေနိုင်ပြီးဒေါ်နယ်ထရန့်နိုင်ခဲ့ရင်တော့ဈေးတက်ဖို့များပါတယ်။လောလောဆယ်မှာတော့ crypto launcher website တစ်ခုဖြစ်တဲ့ Bully Market ပေါ်မှာTrump ဟာပြိုင်ဘက်Kamala Harris ကို16%အထိအနိုင်ပိုင်းထားနိုင်ပြီးတကယ်ရွေးကောက်ပွဲရလဒ်ကဘယ်လိုဖြစ်လာမလဲဆိုတာကိုစောင့်ကြည့်ကြရအောင်ပါပါ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Tesla က Uptober အတွက်ဖြစ်မင်းနောက်ကောင်လားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ Uptober ကတော့လာတော့လဲတောက်လျှောက်ကြီးကိုစိုက်မြိုင်ရောက်လာပါပြီ။လဆန်းပိုင်းမှာကတည်းကဈေးတွေတက်နေတာကြောင့် Uptober လာတော့မယ်ဆိုပြီးထင်ခဲ့ကြပေမဲ့အီရန်နဲ့အစ္စရေးတို့ရဲ့ပဋိပက္ခတွေအကြားမှာဈေးတွေပြန်ထိုးကျသွားခဲ့ပါတယ်။ဒါပေမဲ့လည်းတရုတ်နဲ့ US တို့ရဲ့အတုံးလုံးတွေလျှော့ချလိုက်တဲ့တတိတရုတ်ရဲ့ Economic Stimulus Fund တွေထုတ်ပေးမဲ့တတိတွေနဲ့အတူBitcoin ဈေးကအတက်ဘက်ကိုပြန်ရောက်လာခဲ့ပြီးရက်အနေငယ်အတွင်းမှာ$60K ကနေ$67K အထိခုန်တက်လာခဲ့ပါတယ်။ဒါကြောင့် Uptober ပြန်လာပြီဆိုပြီးပြောနေကြချိန်မှာဖြစ်မင်းနောက်ကောင်ဝင်လာပြန်ပါပြီ။ Elon Musk ပိုင် Tesla ဟာသူတို့ဝယ်ယူထားခဲ့တဲ့11500 BTC $965 မီလီယံအကောင်လုံးကို Company Wallet ထဲကနေတခြား Wallet တွေထဲရွှေ့လိုက်ပါတယ်။ဒီ Bitcoin တွေဟာ2022ခုနှစ်ဇွန်လ19ရက်နေ့မှာတည်းက Tesla Wallet ထဲမှာရှိနေခဲ့တာဖြစ်ပြီးအခုချိန်မှာတခြား Wallet တွေထဲကိုရွှေ့လိုက်တာဖြစ်လို့ဈေးအမြင့်မှာထုတ်ရောင်းထုတ်မှာလားဆိုတဲ့စိုးရိမ်စိတ်တွေမြင့်တက်စေခဲ့ပါတယ်။ဒါပေမဲ့ Tesla ကတော့အခုချိန်ထိ Bitcoin တွေနဲ့ပတ်သက်လို့ကြေညာတာမျိုးမရှိသေးပဲ Wallet ထဲက Bitcoin တွေဟာလည်းexchange တွေထဲထုတ်သွားတာကိုမတွေ့ရသေးပါဘူး။ဒီကိစ္စကလွဲလို့ Uptober ဟာအချိန်တက်နေမှုရပြီး UK အခြေဆိုင်ဘဏ်လုပ်ငန်းစုကြီးဖြစ်တဲ့ Standard Chartered ကလည်း US ရွေးကောက်ပွဲမတိုင်ခင်မှာ Bitcoin ဟာ88ဈေးတစ်ခုကိုထပ်ရောက်သွားနိုင်ကြောင်းသူတို့ရဲ့အစီရင်ခံစာတစ်စောင်ထဲမှာဆိုထားတာကြောင့် Uptober ဟာမျိုးတို့ကောင်းဆဲဖြစ်နေပါတယ်။ဒါကတော့မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေပေါ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။